တို့ပြည်တွင်မြင်စီကပြန်လဲကြိုးဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ AR တိုင်းပသိမ်မြို့အနီးတစ်ဝိုက်မှာရှိတဲ့မတူကွဲပြားတဲ့ဘာသာတရားတွေနဲ့တူညဉ့်ညမ်းစွာရှင်တွဲနေထိုင်တဲ့အကြောင်းတွေကိုကျွန်တော်တို့ data သတင်း agency နဲ့ပူးပေါင်းရိုက်ကူးတင်ဆက်ထားပါတယ်ခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူအောင်ထွန်းမြင့်ပါခင်ဗျာရှိရတော့သူ့ဘာသာတရားပေါ်တော့အရန်အကန်းဆိုင်ရင်ဆိုရပါဆိုကျွန်တော်တို့ဆိုလို့ရှိရင်ရပါတခါဘုရားရှိခိုးတယ်အဲသူလည်းဘုရားရှိခိုးတယ်ဒါပေမဲ့ကျွန်တော်တို့မနဲ့မိုးလေကျွန်တော်အိတ်ပြောတယ်အဲတော့ဘုရားရှိခိုးဝိပုပြီးတော့မှသူ့သွားရသွားလို့အရေကိုသူ့သွားတယ်ကျွန်တော်ကခဏပါအဲကျွန်တော်ကမိသားစု၄ယောက်ရှိတယ်ကျွန်တော်ဖေရဲ့ကျွန်တော်ရဲ့ကျွန်တော်မေရဲ့ကျွန်တော်ညီလေးရဲ့ကျွန်တော်ကတော့တတိယနှစ်တမိုင်အဝင်းနဲ့တက်ပါညီလေးကတော့အဲလောပထမနှစ်တက်အဲတတိယနေပြီးတော့ရဟောယိုဆိုကျောရောင်ဆိုရှင်အဲတမိုင်တော့မောပါတယ်ကျွန်တော်ဖေဒီကျွန်တော်မေရောဒီတိုင်းပဲတော့မှာပဲတော့လုပ်ပဲလုပ်ခိုင်းကြပါလားကျွန်တော်ဒီ COVID-19 ကိုစပြီးတော့ဖြစ်တာတော့ဒီတရုတ်ပြည်မှာစပြည်တယ် Facebook ပဲတုံးတော့အဲ့လောက်တည်းကျွန်တော်စသိပါတယ်ဒီမှာနိုင်ငံကိုစမဝင်လာတဲ့အချိန်တွေကျွန်တော်စသိတယ်စပြီးဝင်လာပြီဆိုတော့ကတတိယနေ့မှာလဲ volunteer အင်အားတွေလိုအပ်လာပြီဆိုတော့စသိရခြင်းကျွန်တော် volunteer လုပ်ရှင်တယ်ဒါပေမဲ့ကျွန်တော်ဘယ်လိုမှမသိဘူးကျွန်တော်လည်းဒီ volunteer မှာလုပ်နေတဲ့ကိုကျော်ကျော်မင်းနေရာလဲတော်တော်ရင်းနှီးပါတယ်တော်တော်ရင်းနှီးတော့သူကဒီ volunteer တင်းမှာသူဥဆောင်ပြီးလုပ်နေဆိုတာဖြစ်တဲ့အတွက်ကျွန်တော်သူချိတ်ဆက်မှုရပြီကျွန်တော်ဒီ volunteer တင်းမှာလာပြီးဝင်လို့ဖြစ်တာကုမလေးများတို့အတက်ခံတာဆိုတော့အစတော့ကတော့သမင်းပြဿနာပေါ့သမင်းပြဿနာသမင်းမဝရတဲ့ပြဿနာကိုလေးကိုထိုက်တော့ရေမင်းဆက်လိုက်လို့ရပါပြီဆက်တော့ဆိုရင်တော့ဟိုတော်တော်စိတ်ရှိပါတယ်ပေါ့စိတ်ရှိတယ်ဆိုတာတို့ကဟိုစေနာကြီးနဲ့တို့သမင်းမဝဘူးဥပမာကျွန်တော်ပေါ်ရေးရှင်တာမှာအစတော့ဆုံးဖြစ်ခဲ့တဲ့ဖြစ်ပြတယ်ရှိတယ်တို့သမင်းတို့ကပေးတယ်တို့သမင်းတို့အပူမပါဘူးသမင်းဘူးကတပူပဲပါတယ်ထိုင်ရပြန်လာတဲ့လူတွေဆိုပေမဲ့လည်းတို့ဟာဟိုတော်ရလူတွေအများစုပါကြတယ်ကတော်ရအများစုပါကြရဲပါရပြီးတော့စားနိုင်တောက်နိုင်တဲ့လူတွေအများဆုံးပါကြရတာဖြစ်တယ်ထမင်းဦးတပူးနဲ့မလာဘူးကျွန်တော်ထမင်းဦးထည့်ပြလိုက်တယ်ထည့်လိုက်တဲ့အခါမျိုးတွေမှာအခါမျိုးတွေမှာဆိုထမင်းဦးထည့်တဲ့အခါတို့ရဲ့လိုအပ်တဲ့ပစ္စည်းတွေကိုကျွန်တော်ဈေးဝယ်ပေးရတယ်ဈေးဝယ်ဆိုတာအပြင်းစီအပြင်းစီရလူတွေကဈေးဝယ်တောင်းရတယ်ဆိုကျွန်တော်ထားပေးလိုက်တယ်တို့ကတို့ကလိုပစ္စည်းစင်းရည်တွေကောင်းဈေးဝယ်ပေးအဲ့လိုလုပ်တယ်အဲ့တော့ဗဈေးဝယ်ပေးရတယ်ဘလူတောင်မှာလဲဆိုတော့နဖာကလောကအစတို့မှာကြတယ်ဂျိုင်းဂျိုင်းမလုပ်တဲ့ဟိုကမွေးမြက်ကအစတို့မှာကြတယ်အဲ့ဒါပစ္စည်းတွေမပါတဲ့အခါမှာကျတော့စိတ်ဆိုးတာမျိုးရှိတယ်အဲ့လိုမျိုး complain တွေပေါ့
ကျွန်တော်တို့ကလည်းလုံးဝအပြင်ထွက်လို့မရဘူးကျွန်တော်ကစင်အထဲကိုစီးဝင်တော့ကောက်ရမယ်ဝယ်ပြီးရလို့တက်တက်ဝယ်ပြီးရမယ်အဲ့ဒီအချိန်မှာထည့်ပြီးတာလည်းကျွန်တော်တို့ပဲထည့်ပြီးရမယ်အဲ့ဒီမှာဝယ်ပြီးရလို့ကျွန်တော်ရဲ့ဂျားထဲမှာဟာကွာဟာချက်တွေရှိတာပေါ့ဗျာကျွန်တော်ကိုယ်ရံဝယ်ရတာမဟုတ်ဘူးကျွန်တော်အပြင်ကျွန်တော်လည်းအပြင်ထွက်ရတယ်လို့မဟုတ်ဘူးကွယ်တင်းတို့နဲ့လူဝင်နေရတဲ့လူတွေဆိုတော့အဲ့အချိန်မှာဟာကွာချက်ရှိတော့လုံးဝကွန်မန့်တွေရှိတယ်ခါကျတို့ခင်ဗျားကဝယ်တာပဲညာပဲတော့ဝင်းကြီးတွေပြီးရလို့ပြောအပြောခံရတာမျိုးတွေတိုင်မယ်လို့အဲ့လိုမျိုးခံရပြီးတော့ကျွန်တော်ကြုံရပါလားလုံးလုံးတဲ့အကောင်ကျွန်တော်တို့ရှိတော့ကြတယ်။တာကြီးမြလန်းလာတာကျွန်တော်တို့ကစိတ်ဝင်ခွဲကြတာတရားကြောင်မှဖြစ်ကြတာမရှိဘူး။ကျွန်တော်တို့အလုပ်ဘယ်လုပ်မျိုးမဆိုကျွန်တော်တို့ဘာမှမသိနေနဲ့စုစုပေါင်းပေါင်းပဲကျွန်တော်တို့လည်းလုပ်ကြတယ်။တယောက်ကဒီလိုဆိုကျွန်တော်ဒီလိုပဲလုပ်တယ်။ကျွန်တော်အခုမှတည့်တဲ့ငွေကြေးတွေမှာဆိုလို့ရှိရင်ကျွန်တော်ဆိုတော့ဟာတကယ်ကြီးကျွန်တော်လူအိတ်တဲ့ငွေကြေးတယောက်ရှိမယ်လာရှိဆော်လာရှိပေါ့သူကတော့ခွင့်ရပါကျွန်တော်ရဲ့အတင်းရဲ့အုပ်ချုပ်သူတွေလည်းပြောလို့ရကျွန်တော်ရဲ့ဆရာလည်းပြောလို့ရတဲ့တယောက်ရှိမယ်ဆရာတင်မောင်စုအဲသူကတော့အစလမ်ပါအဲအိတ်တဲ့မှာထူးကြပါကျွန်တော်ရဲ့ဟိုဟာကြည့်ကြောင်းရတာတော့ကျွန်တော်ကဟို AGPD တွေနဲ့ကျွန်တော်တက်ပြီးတော့ငွေကလုံးဝဟိုဆက်ဆက်မှုမရှိတဲ့လောက်ကိုကျွန်တော်နေပါတယ်ဘယ်လိုမဆက်ဆက်မှုရှိတာနေပါသူတို့ရဲ့စိတ်ပဲကျွန်တော်မသိဒါပေမဲ့ဟိုအခုကြတော့ AGPD တွေနဲ့ကျွန်တော်အခုပေါ်တဲ့နေရာကျတော့ AGPD တွေပါတယ်သူတို့နဲ့လည်းရင်းနှီးနှီးရှိပြီးသူတို့ရဲ့အကြောင်းလေးတွေဘာလဲလို့သိပညာတွေသူတို့ကချစ်ဖို့ကောင်းကြပါတယ်ဘုံတော့ကျတော့တို့ဟိုထပ်တက်ကနေပြီးတော့ကျွန်တော်တို့ volunteer တွေကိုဒီထပ်တက်ကနေကြောင်းလာပါတော့ဘာလဲဒီပတ်တယ်ကိုဒီနနာဆောင်ကြောင်းလာတယ်ကျွန်တော်တို့ညဘက်အတူတူအိတ်တယ်ဒါပေမဲ့တို့ကျွန်တော်ကဒီနနာဆောင်မှာစေခြင်းချင်းလုပ်ခဲ့တယ်ဟိုမတင်းလူးလီဆောင်ဆောက်ရထားတယ်အဲဒါပေမဲ့တို့ကတီသားဆောင်မှာနနာဆောင်နဲ့မလန်မကန်တီသားဆောင်မှာတို့ကအတွင်းလေးတောင်းကိုထပ်လောက်တာဒါပေမဲ့ကျွန်တော်တို့ပြန်အဲ့တော့ညဘက်ဒီလူးလီပြန်အိတ်ရတယ်ရတယ်ပါဆိုရင်ရှင်ကမွတ်စလင်ပါမယ်ခရစ်ယာန်ပါမယ်ကျွန်တော်ဗုဒ္ဓဘာသာပါမယ်အဲ AGPD ကအတိုင်းဝိုင်းရ AGPD အတိုင်းဝိုင်းနေပါမယ်ဒါလေကျွန်တော်တို့အတူတကွအတူရှင်တွေ့ပြီးကျွန်တော်တို့ဒီ COVID-19 ကိုကျွန်တော်တို့တိုက်ထုတ်နေကြတယ်ရှေ့ဆက်လျှောက်ပြီးတော့ကျွန်တော်တို့ Brighter လုပ်ငန်းတွေကိုကျွန်တော်တို့အတူညီဘာသာကွဲပြားတဲ့မွတ်စလင်ရောခရစ်ယာန်ရောဟိုကျွန်တော်ဗုဒ္ဓဘာသာရောကိုယုံကြည်ရာဘာသာရဲ့အရေးအောက်မှာကျွန်တော်တို့ကိုယုံကြည်တတ်ဝင်မှုနဲ့ကိုယုံကြည်တတ်ဝင်မှုနဲ့အတူတူကျွန်တော်တို့ဒီတိုက်ကြလုပ်ငန်းတွေရှေ့ဆက်လှုပ်ဆောင်တော့ဒီတော့ပေါ့နော်ကျွန်တော်တို့လိုပြလိုမြေစီစဉ်ကဒီပဋိမ္မုနဲ့အနီးတွဲမှာရှိတဲ့မတူညီတဲ့ကွဲပြားတဲ့ယုံကြည်ကိုယ်ပွေရာတွေနဲ့တူပေါ့နော်ပူးပေါင်းဆောင်ရွက်တဲ့အကြောင်းတွေပေါ့နော်မတူကွဲပြားမှုနဲ့ပူးပေါင်းဆောင်ရွက်တဲ့အကြောင်းတွေကျွန်တော်ရိုက်ကူးတင်ဆက်တာအခုဆိုရင်ဒါကျွန်တော်ဒါဇကပိုင်းလေးကိုကျွန်တော်ဒါအင်တာနက်ကနေကျွန်တော်တို့စုပြီးတော့လောက်တာပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်ပရမအောင်ဆုံးပေါ့နော်ဒီဇကပိုင်းမှာပါဝင်တဲ့ပုဂ္ဂိုလ်တွေကိုကျွန်တော်တူချင်းမိတ်ဆက်ပေးပါအောင်လို့ကျွန်တော်ပြောပြရစီခင်ဗျာအဲ့တော့ဆရာဦးကျော်ခန်းနေစပြီးတော့မိတ်ဆက်ပေးပါအောင်ခင်ဗျာโอเคမင်္ဂလာပါကျွန်တော်ကြောကြောခိုင်ပါပသိမ်မြို့ပါပါပသိမ်မြို့တကောင်းဘုရားလမ်းကနေပြီးတော့ကျိုးသွားရခင်ဗျာဟုတ်ကဲ့မင်္ဂလာပါညီမရဲ့နာမည်ကတော့ညီညွန်းဝင်းဖြစ်ပါတယ်ဖမင်းနာဖောင်ဒေးရှင်းမှာတာဝန်ထားပါတယ်ညီမကတော့အဓိကမှာသူလဲဆိုရင်မတန်ဆွမ်းသူတွေရဲ့အရေးခွင့်ရေးတွေကိုကြားထားပြီးလုပ်ဆောင်နေအဖွဲ့ဆီရဖြစ်ပါတယ်လို့ဟုတ်ကဲ့ကျွန်တော်နာမည်ကြောကြောမင်းပါခင်ဗျာပသိမ်မြို့ပါသရှိတော့ကျွန်တော်ဒီကွန်ဝေးတိုင်းကြီးစားခဲ့ပါတော့ပတိမြို့ဒီကွန်ဝေးစင်တာတွေမှာ၃လပိုင်းနဲ့ဆိုင်ကလေးတင်တာစရိနာဝန်နဲ့တောင်းရင်ဆိုင်ပါတယ်
โอเคว่ะเออเราดูปิโดมิอาซีเซนเนี่ยปะเนาะดีดูกวยปะได้บาลาเตียอยู่เนี่ยดูเงี้ยๆสอชิด้วยดีทางเนี่ยจองนี่โหเราไยกูตินเสร็จตาดูสิอะคือส่วนดาดีปะเต็งမျိုးเนี่ยนี้ดไวก็จองนี่เราไยกูตินเสร็จนะปะเนาะเออดีปะเต็งนาอีဖြစ်တဲ့ဆရာဦးจ่อจ่อခိုင်းนี่ซะပြီးတော့ปะเนาะดีปะเต็งมาโหอีอีนงาอ๋อဒီမတူကွဲပြားတဲ့ဘာသာတရားတွေနဲ့တူငញ្ញမ်းစွာရှင်တွဲနေထိုင်တဲ့အကြောင်းလေးတွေကိုဆရာမှတ်မိသလောက်ဆရာသိသလောက်လေးကျွန်တော်ပြောပြပေးပါအောင်ဆရာโอเคကျွန်တော်ကတော့အခုအသက်54နှစ်ရှိပြီဆိုတော့ကျွန်တော်က1960ဆိုတော့1960နှစ်မှာဘာရေးကောင်စီအနာသိမ့်နေတောင်ကူက66မတိုင်ငယ်ကတော့ကျွန်တော်လည်းမမှတ်မိလို့သူများပြောစကားတို့အဲ့ဒါတမိုင်းတို့ကတော့ကြံစားကြည့်သိလိမ့်မယ်ပေါ့နော်ဒါကျွန်တော်တိရစရေဒါတောင်ကူက90လောက်ဖြစ်သွားပြီအဲ့ချိန်လောက်ကနေစပြီးတော့အပြန်ပြီးတော့ကျွန်တော်ကြည့်တယ်ကျွန်တော်နေတဲ့တန်းကဒါတကောင်းပြားလန်းလို့ခေါ်တယ်တန်းလန်းဆိုတော့အရှည်ကြီးပဲတကောင်းပြားလန်းမှာနေတယ်ဆိုရှင်ကျွန်တော်အပိုင်းပြောတာအာဆီယံကျောင်းမတ်ချုပ်ကျောင်းမှာအာဆီယံကျောင်းဆိုတော့ကျွန်တော်တို့ခရီးယန်ချတ်ဆိုတဲ့အားကျောင်းရှိတဲ့ကျောင်းပေါ့ကျွန်တော်တို့ဒုစားပေါ့လဲတဲ့ပဲထည့်လာခဲ့တဲ့ကျောင်းဒီကျောင်းကတော့အများစုပတိမျိုးလုံးတည်ပါတယ်ဒါခရီးယန်နေတဲ့ကျောင်းအဲဒီအပိုင်းလာဓမ္မမို့အားကျောင်းအပိုင်းလာဟာလာနောက်တစ်ခုကတာဒီဘာလီအပိုင်းလာတေဘာလီအပိုင်းဆိုတာဒါဟိယူတရားရှင်ကိုကြောင့်ရှိလို့တာဒီဘာလီအပိုင်းပေါ့။တကယ်ဒီဆက်တဲ့ကတာမွတ်စလင်ဘလီရှိတယ်၊ကမ္ဘာဇန်ရှိတယ်။အဲ့ကမ္ဘာဇန်အပိုင်းကဓမ္မဘုတ်ကုတ်တင်တယ်လို့ဖြစ်ရဲ့အပိုင်းကကုတ်တင်တယ်အပိုင်းဆိုတော့ပမာဖျားဝင်ပေါ့နော်။ပုံကြီးကြောင့်နေတယ်အဲ့နာမှာအများကြီး။အဲ့နာမှာလည်းပုံကြီးချုံနဲ့ဒီချင်းခိုင်ရတာကမ္ဘာဇန်ပဲဘလီပဲနော်။အဲ့ရနေပြီးတော့တန်လန်းကျော်တဲ့အပိုင်းကတန်လန်းကျော်တဲ့အပိုင်းကျကျွန်တော်တို့လမ်းတော့ရောက်တယ်ကူကိပလေးရောအတန်းကိုတင်းတပြီမပြောရတော့ဆိုတော့ကျွန်တော်လမ်းမှာလည်းအဲဒီစောစောပြောတဲ့မာဘုံဘွားစီသာသနာရေးတာလေးမျက်နာပရိယတိစာသင်္ကတ်ကိုပုံကျုံနေထားရတဲ့အခြေအကြီးပဲခြံကြီးဆိုတော့ခြံရင်းတိဆက်နေတဲ့နေရာကအိန္ဒိအိန္ဒိယမွတ်စလင်အိန္ဒိဆိုတော့ပြောချင်တာဒီလမ်းကိုတကယ်လို့ဘာလို့ခေါ်တာလဲနည်းနည်းပြန်ပြောမယ်ဆိုရင်ကျွန်တော်တို့အစ်မာပေါ့နော်ကျွန်တော်တို့ရဲ့ဘွားတော်ကြီးရှိဘွားတော်ဆိုတာသမက်ကအပေါ်ရအဲဒီဘွားတော်ကြီးကကျွန်တော်တို့ကတော့ဟိုပုံလေးမာကြီးလို့သူကြည့်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့နောက်ထပ်မှာခုရက်ဒီပုံနာဖရာကြောင့်ပုံနာဖရာမန္တခုရက်ဒီရှိသေးတယ်နှစ်ပုံကြီးကကျွန်တော်ရှိတော့အဲဒီပုံနာဖရာကြောင့်ကိုကျွန်တော်တို့ဘွားလေးရအပတ်စဉ်တော့ပြီးတော့ဒီပုံနာနဲ့ကိုတော့ကတော့ရပါတော့เนาะဒါလိုက်တာရေသွားဦးလေအဲလိုอ่ะဆိုတော့ဒါဆိုရင်ဒါတက်တက်မဲ့ဖြစ်နေတာဒီဖျားလက်မျိုးကြီးအလကားတက်တက်ရှိနေတာဒီနေရာမှာပုံနာတွေရှိတယ်အဲပုံနာလူမျိုးဆိုတာဗာလဲဆိုတော့ဆိုတော့အိန္ဒိယမိဂူရာမှာရှိရဲ့အားတွေဆိုတော့ပြောချင်တာဒီလမ်းမှာနေထိုင်ကြတဲ့အသက်အရွယ်ပေါ့နော်အကုန်လုံးကဒါတွေကြီးလေဆိုတော့ပမာတွေရှိတယ်ဟုတ်တယ်ရှိရဲ့ကျွန်တော်အသက်54နှစ်ခုထိမှတ်မိတော့ပြောရမယ်လို့ရှိဒီလမ်းထဲမှာဒီကလာပမာအကြည့်ကလေးမပြောနဲ့သိရင်ရံဖြစ်တာတော့ပုပ်ပွေရံဖြစ်တာတော့ရှိအားလုံးဤစစ်စစ်ဟာလာဘုံကျော်မာစီစားလိုက်တဲ့ဆရာတို့ဆိုလို့ရှိရင်အိုင်နာမှရှိရဲ့ဆိုနေတယ်ဒီရန်ကျန်တဲ့ယနေ့ကပုံမှန်ပုံမှန်အစုံကထွက်လို့ရှင်လည်းအခုရေဆုံးကအကျော်လိုက်နေတဲ့သူအဲ့တော့ AV အခုစီးတဲ့မြေချီဖြစ်နေတယ်ဘောကစရင်းကြီးကအလားမဟုတ်ပဲသိရစားစပိုင်လို့ပေါ့စားခြင်းပဲဆိုတော့ပြောချင်တာကကျွန်တော်မမီတော့เนาะကျွန်တော်ကကျွန်တော်လည်းဒီမှာဗမာပြူပြန်ရောက်တာအုပ်ချက်လောက်ပဲရှိသေးတော့အနေများတာခိုင်းမှာဟုတ်ကဲ့ဒီ island ဆိုတာဂျွန်းเนาะအဲ့ဒီဂျွန်းမှာဒါမိုဆလင် area မိုဆလင်ဂျွန်းပေါ့အဲ့ဒီမှာပွားနေရတဲ့အခါကျတော့
လုံးနေကြမယ်ဆိုတာလေကျွန်တော်အာကျွန်တော်ပြန်ပြီးတော့ချိန်လို့ချက်ဒီတိုင်းပဲဒီမှာတော့ကျွန်တော်ဟိုဘာမှပြဿနာမရှိခဲ့ကျွန်တော်တွေ့ကြဟုတ်ကဲ့ပါအဲ့တော့ဒီပသိမ်မျိုးဆိုတာဒါ AI တိုင်းတိုင်းမျိုးလည်းဖြစ်တယ်လူမျိုးပေါင်းစုံဘာသာဝင်ပေါင်းစုံလည်းရှိတယ်ခုနဆရာပြောသလိုပေါ့တကယ်ဟိုတကယ်မြန်မာနိုင်ငံမှာပြောမယ်ဆိုရင်လူနည်းစုဖြစ်တဲ့လူကတဲ့လူမျိုးတွေကစာနေထိုင်ကြတာကိုကျွန်တော်သိရတယ်ပေါ့နော်အဲ့တော့မရှင်ရောပတ်သက်တဲ့ဒီပဋိမ်မျိုးနဲ့ပတ်သက်တဲ့ပြီးတော့ပေါ့နော်ဒီမတူကွဲပြားတဲ့ဘာသာတရားနဲ့သူညဉ့်ညံ့စွာရှင်တွဲနေထိုင်တဲ့အကြောင်းလေးတွေမရှင်ဒီတလောက်လေးလည်းကျွန်တော်ပြောပြပေးပါဦးဗျာပဋိမ်မျိုးနဲ့အနေနဲ့တော့ညီမတို့က NGO လက်ဖြစ်စီရဆိုလည်းဖြစ်တဲ့အခါကျတော့ညီမတို့ကျင်လေတဲ့ပါဝင်ကျင်မှာတော့ဒီဘာသာနဲ့ပတ်သက်ပြီးတော့အခြားအရင်ကိုအယူအဆကြီးမားတဲ့ဟာမျိုးတွေမရှိပါဘူးသူ့ဘာသာသူကိုယ်ပွဲကိုယ်ဘာသာကိုယ်ပွဲလွတ်လပ်စွာကိုယ်ပွဲပိုင်ခွင့်ကိုအဲကန်ဆောင်ပြီးတော့အကုန်လုံးကသူပြင်းကြီးပေါ့နော်သဘောတူအကုန်လုံးလုံးနေကြရပေါ့အဲနောက်တစ်ခုကကျတော့ညီမတို့လူငယ်တွေရောလူကြီးတွေရောပေါင်းပြီးတော့လူငယ်များများပါတယ်ပေါ့နော်ဘာသာပေါင်းစုံမြင်းနေရေးဆိုတဲ့အခွဲလဲညီမတို့အေရအောင်ဆိုတာပတ်သိမ်းမျိုးပေါ်မှာရှိရပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်အဲဖုန်းကြီးတွေလည်းပါညီမတို့ဘာသာဖုန်းကြီးတွေလည်းပါတယ်လို့သူတောင်းကအကြီးကဲဖုန်းကြီးတွေလည်းပါတယ်ပေါ့အဲ့ဒီသူအဲအဲ့ဒီမျိုးဘာသာကြီးလေးမျိုးကနေပြီးတော့ပေါင်းပြီးတော့အာညီမတို့ဘာလုပ်လဲဆိုရင်သူတို့ဖခင်အကြောင်းကိုလည်းလေ့လာခွင့်ရတယ်သွားပြီးတော့လေ့လာခွင့်ပေးတယ်ပြီးရင်အာညီမတို့ရှီကိုလည်းလေ့လာခွင့်ရလာလေ့လာခွင့်လေ့လာခွင့်ပေးတယ်ပေါ့အဲ့ဘာသာသူတို့ဘာသာတွေကိုလည်းလေ့လာခွင့်ရကိုယ့်ဘာသာတွေကိုလည်းလေ့လာခွင့်ပို့ဖို့ပေးရတဲ့အခါကျတော့ဘုံတော့ငင်းငင်းချမ်းချမ်းရှိရဲ့အဲပြီးလို့ရှိရင်ပွဲလန်းတွင်ဒီမတိတိမမရှိရဲ့ပွဲရရှိရဲ့ဆိုလို့ရှိရင်လည်းအဲသူတို့ဖျားရှိခိုးတဲ့အချိန်လို့ပါလို့ကျွန်တော်တို့ခေါ်သွားတာမျိုးရှိရဲ့အဲဒီဘက်ကအဲဘာလဲတမီချောင်းတက်တာတော့ဘာလို့ဆိုရင်တော့ဟိုဝင်လို့မရဘူးလေဒါပေမဲ့ဟိုဘာလဲဖျားပွဲလားမသိဘူးအဲ့လိုအမျိုးပွဲရဆိုလို့ရှိရင်တော့ကျွန်တော်တို့ခေါ်သွားတာမျိုးတွေလေ့လာခွင့်ရတယ်ပေါ့အဲ့လိုမျိုးတွေတော့ရှိရဲ့အတွက်မှာတော့ဆင်ကြီးပါတယ်ဟုတ်ကဲ့အဲ့တော့ကိုကျော်မင်းအောင်လူငယ်တယောက်အနေနဲ့အခုပြောမယ်ဆိုရင်လည်းဒီ Pride လုပ်ငန်းနေတဲ့လှုပ်ဆောင်တဲ့လူငယ်တယောက်အနေနဲ့ရောဒီပသိမ်မြို့မှာရှိတဲ့ယုံကြည်ကိုးကွယ်မှုညီညာသာရှင်တွဲနေထိုင်မှုနဲ့ပတ်သက်ပြီးတော့ကြောပြကြရလေးတွေရှိအောင်မှာဗျာအဲ့ဒါလေးလည်းသိပြသေးတယ်ဟုတ်ကဲ့ဟုတ်ပသိမ်မြို့နယ်နဲ့ပတ်သက်တဲ့ဆိုတော့ဟိုအရင်ကမတွေ့ဘူးတဲ့ကျွန်တော်တို့ဟိုအရင်ကဆိုရင်ဗျာကျွန်တော်တို့ဒီဖွင့်ပွဲတွေလုပ်တဲ့ဆိုရင် Hindu society ကလူငယ်တွေ Hindu society ကလူတွေအသိပပါရကြအောင်အာမပါရကြအောင်ဆိုတော့တို့အေးစင်းနေတဲ့တဲ့လူတွေပါခုနောက်ပိုင်းတော့တို့ Hindu youth society ဆိုပြီးတော့လူငယ် Hindu လူငယ်တွေပေါ်အဖွဲ့လေးပေါ်လာမျိုးတွေလည်းတွေ့ရတယ်နောက်တစ်ခုရှိတာကတော့ကျွန်တော်တို့ဒီမှာကဟိုပလီတွေဖုံးကြတယ်ဆိုအရန်ကတ်နေတယ်တို့တော်ညာလဲအဲ့ဒီဟိုပြဿနာအချင်းပွားတဲ့ဘာညာတော့ဖြစ်တယ်လို့တခွာမှမရှိဘူးဆိုတော့ဟိုသူတို့ကလည်းငင်းငန်းဆိုတွဲနေတယ်ပေါ့နောက်တစ်ခုရှိတာကကျွန်တော်ဒီပတရက်တစ်ဖက်ကမ်းမှာဆိုလူဝင်အုပ်စုဆိုတာရှိတယ်အဲ့မှာဆိုရင်ဟိန္ဒူတွေလည်းရှိတယ်အာမွတ်စလင်တွေလည်းရှိတယ်ကျွန်တော်ဒီအာဗုဒ္ဓဘာသာဟိုဗမာလည်းရှိတယ်ပေါ့နော်ရှင်အဲ့မှာဆိုရင်ဟိန္ဒူတွေမြန်မာဆောင်းနေဆိုရင်လည်းဒီအစ္စလာမ်တွေကမွတ်စလင်တွေကသူတို့တက်နိုင်လားဝိုင်းလို့ပြီးတော့ကိုညီဆောင်ရွက်ကြတယ်ချက်ပြုတ်စားတောက်ရေးနောက်ခုရှိတာကတရားပွဲပါညာဆိုရင်လည်းအဲ့ဒီအစ္စလာမ်ရဲ့ဟိန္ဒူရဲ့ဗုဒ္ဓဘာသာရဲ့လို့မဟုတ်ဘူးကျွန်တော်အဲ့ဘက်ကဆိုတရားဟောအကြီးကျယ်ခြင်းပါအဲ့ချိန်ဆိုရင်ဟိန္ဒူကလည်းဟိန္ဒူဟိုတိုင်းဝမ်လည်းဝိုင်းကူတယ်အစ္စလာမ်တိုင်းဝမ်ရဆိုရင်လည်းတရားပွဲဓမ္မဟောပေါ့ဟိုဓမ္မဆယ်ပေါ့နော်အဲဟိုတရားပွဲ state ဆင်းတော့ဘာလို့ပြင်ဆင်တာမျိုးတွေမှာသူတို့အကုန်လုံးလုပ်ပေးတာတွေတွေ့ရတယ်နောက်တစ်ခုရှိတာကပြဿနာအကြီးကျယ်တော့ဒီဘက်မှာမရှိဘူးပေါ့နော်ဟိုကျွန်တော်အခုနောက်ပိုင်းဆိုရင် interface အဖွဲ့ဟိုတိတိလေးတွေကနေဆက်ဆက်လာပြီပေါ့နော်ကျွန်တော်ဟိုဒီဟိုဟိုင်းလူဖျားအကြောင်းတွေမှာလေ့လာခွင့်ရတယ်ပြခရိယံအကြောင်းတွေမှာတချို့နေရာတွေဝင်လို့ဟိုသူတို့ပုံကြီးတွေနေတဲ့နေရာတွေဟိုဘာလဲမပြောမလဲကျွန်တော်အသိအောင်ဆရာတွေနေတဲ့နေရာမျိုးတွေအဲ့ဒါအားစီဆိုရင်ဆရာတော်တွေနေတဲ့အဆောင်တွေဆိုဝင်လို့များနောက်ပိုင်းခုနောက်ပိုင်းကဝင်ခွင့်လေ့လာခွင့်ရလာတယ်ပေါ့နော်ဆိုတော့ကျွန်တော်နေနေရာတော့ဟိုပလိတွေပါတော့လေ့လာတော့လေ့လာရတယ်ဘုံဝင်ပြောက်ပြီးတော့ပေါ့အဲ့ခုတော့တို့အဲ့ဒီဘာသာပေါင်းစုံချစ်ချင်ချင်းရဲ့ဖက်လို့ချက်ချက်ထားလဲဆက်သွဲထားလဲပေါ့တကယ်လို့များလေးလာခွဲရင်ကျွန်တော်လည်းဆက်ပြီးလေ့လာအောင်ပေါ့အဲ့လိုမျိုးဖက်တွေလည်းပေါ်လာတာပြီးတော့ကျွန်တော်ဒီမှာတော့ဟိုငင်းညာဆိုအတူကနေထိုင်ခြင်းဆိုတဲ့အတွင်ပို့ပို့ပြီးဆောင်လာတာတွေ့ရတယ်ဟုတ်ကဲ့ပါအဲ့တော့ဒီလက်ရှိမြန်မာနိုင်ငံမှာဆိုတချို့ရက်ဒေတာတွေမှာဆိုလို့ရှိရင်ဒီလိုလူမျိုးရေးပြိပကဘာသာရေးပြိပကဆောင်တဲ့သဘောလေးတွေမြန်မာနိုင်ငံမှာကျွန်တော်တို့နိုင်ငံမှာကြုံတွေ့နေရတဲ့အနေအထားတွေရှိတယ်ပေါ့နော်အဲ့တော့
တခြားအရက်ဒေသတွေမှာအခုလိုကြုံတွေ့ရတဲ့အရာတွေကိုသင်ခန်းစာယူပြီးတော့ကျွန်တော်ပသိမ်မြို့မှာအစင်လာကောင်းတွေရှိတဲ့ပသိမ်မြို့မှာတက်ပို့ပြီးတော့ပူပေါင်းဆောင်ရွက်နိုင်ဖို့မတူကွဲပြားမှုတွေဘလောက်ရှိရှိပို့ပြီးတော့လူဖွဲ့စည်းကျွန်တော်လူဖွဲ့စည်းပို့ပြီးတော့ခမျိုးတုတ်တက်ဖို့ပေါ့နော်ပသိမ်သားတယောက်အနေနဲ့ဆရာကျော်ကျော်ခိုင်ကဘလို့တွေဆက်ပြီးတော့ကျွန်တော်အစင်လာကောင်းတွေကိုဆက်ထိန်းသိမ်းသင့်တယ်တခြားမြို့ရောင်မှာရှိတဲ့ဖြစ်စဉ်တွေနဲ့ပတ်သက်ပြီးဘလို့သင်ခန်းစာယူသင့်တယ်လို့ဆရာသုံးသပ်မိလဲဆရာအဲ့ဒါလေးပြောပြပေးပါဦးဒီဖြစ်စဉ်တွေပေါ့နော်ပမာဖြစ်စဉ်တွေအကုန်လုံးပြန်လေ့လာကြည့်လိုက်တယ်ပြန်လေ့လာကြည့်လိုက်တဲ့အခါမှာတော့ယူဆရတော့စောစောဖြစ်ခဲ့ရင်ကြည့်လိုက်အာထိမရပိမရအလောင်းအောင်ပြန်ပွားပြီးဖြစ်သွားတာလေအာသူတို့လိုချင်တဲ့နေသားကိုမရောမချင်းဟတ်ဆွားပေးနေလို့ဖြစ်ခဲ့တာလေပဲရှိမြန်မာပြည်မှာကျွန်တော်ကြည့်ရလူလေးကိုယ်တိုင်ဝါကိုကလည်းကိုအတိစိတ်တဲ့ကိုအာငါတို့ကာကွယ်မှဖြစ်မယ်ပါညာဆိုပြီးတော့ဟာလားအင်းလေးမိသားစုရံကိုဝင်းပါပြီးဖြစ်ခဲ့တာဘုမရှိဒါရှင်းနေတယ်ဘာလို့ရှင်းနေလဲဆိုလို့ရှိရင်ဖြစ်ခဲ့တဲ့နေရာတွေဒီစောစောပြောလို့လူမာလူကောင်းရယ်လူဆိုးရယ်နှစ်မျိုးပဲဘမအမားဘမကောင်းဘမဆိုးရှိတယ်လို့ဟုတ်ကြွေမာလဲအဲဟိလူမာလဲရှိတယ်တရုတ်မာလဲရှိတယ်ကင်းရင်မာလဲရှိတယ်ခရီးမာရှိအကုန်လုံးမာရှိဆိုတော့အဲ့ဒီအာတရားဥပဒေစိုးမိုးရေးပေါ့အဲ့ဒါကိုထိတိရောက်ရဟုတ်လားအေးမယူတဲ့အတွက်ကြောင့်ဖြစ်တာဒါနောက်တစ်ခုကဒါဆိုလို့ရှိရင်ပသိမ်မြို့ပသိမ်မြို့မှာပသိမ်မြို့မှာအဲ့လိုမျိုးအာဖြစ်ခဲ့လို့ရှိရင်လူတွေကဟုတ်လားဟိုရောတော့ခွန်နဲ့ဝိုင်းမပါဘဲဝိုင်းထိငယ်လို့တော့ယူဆတယ်ဒါကြောင့်လို့မြို့မှာဒီမှာမေးထားတဲ့မေးခွန်းရှိရဲ့အဲ့ဒါဆိုလို့ရှိရင်အခုမဖြစ်သေးဘူးနှောင်းမဖြစ်အောင်ဘယ်လိုလုပ်ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့အဲဘလူးချိုတင်ကကိုလည်းမယ်ပေါ့အဲကျွန်တော်အမြင်ပြောရရင်ပေါ့နော်ဒီပသိမ်မြို့မှာရှိတဲ့အာဘာသာရေးဖွဲ့စည်းအလုံးပရိုဂျန်နာဆိုဆိုပြောတဲ့ဟိုဗုဒ္ဓဘာသာဟာခုံးဒီမော်စလင်အပိုင်းဝိုင်းဟာဂရီဆီယာရောပါတယ်ပေါ့နော်ဒီလိုသူတို့မှလည်းဒူပရဟိတာတွေရှိဆိုတော့အဲ့ဒီပလာဟိတာတွေရှင်းရင်းအရင်ညှိပြီးတော့ပါလို့ရင်ကောင်းမလဲအာပြန်ပြီးတော့ဒီရိုးသက်တဲ့အတွက်ပြုစုပြုစုဝေးတဲ့အလိုချင်ဒါမှလည်းဟလာဒါဖြစ်ခဲ့ဘူးဆာလို့ဆိုတော့ပေါ်မဲ့ကလေးတွေမျိုးဆက်တွေရတယ်အာငါတို့လည်းဆက်ထိမှဖြစ်မယ်ဆိုရင်အတီရောက်အောင်ဟလာဟိုစိတ်နေတော့မှပို့ပြီးတော့ကြည့်တွေ့မှုများပြီးတော့ပို့ပြီးဖြစ်အောင်ဟလာပရိုက်တာဘိုင်းတွေပါအားလုံးကဝိုင်းလုံးတဲ့ပို့တယ်ကျွန်တော်ကတော့โอเคပါဆရာကျေးဇူးပါဆရာအဲ့တော့မရင်လေးကရောဒီကိစ္စနဲ့ပတ်သက်ပြီးဘာထပ်ပြီးရောဖြစ်ဆက်ပြီးပြောချင်တယ်ဗျမရင်လေးအမြင်လေးလည်းကြားပြပါစေဒီပတ်သိအနေထားနဲ့ဆိုလို့ရှိရင်တော့ဘာသာရေးနဲ့ပတ်သက်ပြီးအများကိုပေါ်ပေါ်ပြပြမရှိကြဘူးလေအခုကကြတော့ဒီမှာ pride အခွင့်အရေးအများတယ်အရေးများတော့အဲ့ pride အခွင့်အရေးမှာလည်းပါတဲ့လူတွေကလည်းဘာသာခွဲတွေဘာသာခြားတွေအများကြီးပါတယ်ဒါပေမဲ့ဟိုပရဟိတဆိုတဲ့စိတ်နဲ့ပဲအကုန်လုံးကပေါင်းကြတယ်လူဆိုလူချင်းပဲပေါင်းကြတဲ့သဘောနဲ့သူ့ရဲ့ဘာသာကိုယ့်ရဲ့ဘာသာဘာမှမဆက်ဖက်ကြဘူးဆိုတော့နင်းချမ်းကြတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဟိုအရင်ဟိုဘာကိုမဖြစ်ခင်တော့ကဆိုရင်ကျွန်တော်တို့ဘာသာမဖြစ်ရင်တိုင်းပြရလို့ရှိရင်အဲဒီနင်းချမ်းသွားဆူတောင်းတဲ့ပွဲကြီးများများလုပ်ဖြစ်တယ်ပေါ့အဲနောက်ပိုင်းကျလို့ရှိရင်လည်းဒါမျိုးလေးလုပ်တဲ့ခါကျတော့အာနေသူ့ဘာသာပေါင်းသူ့ပေါင်းနင်းချမ်းရေးပွဲကြီးအဲ့လိုမျိုးလုပ်တဲ့ခါမှာအဲဆူတောင်းရတယ်ကိုယ့်ဘာသာကိုဆူတောင်းသူ့ဘာသာကိုဆူတောင်းတော့အဲလွတ်လွတ်လပ်လပ်ဆူတောင်းခွင့်လည်းရတယ်ပြီးတော့အချင်းချင်းလည်းညီညီခွင့်ရတယ်ပေါ့ဒီဟာမျိုးလေးတွေဆက်ပြီးတော့ထိမ့်သိမ်းသွားမှဆိုလို့ရှိရင်ကိုကိုကောင်းလာတယ်ဝင်လာတယ်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့လူငယ်တယောက်အနေနဲ့ကိုကျော်မင်းဘက်ကရောဒီလိုမတူကွဲပြားတဲ့ဘာသာတရားတွေနဲ့ညီညီသွားဆက်လက်ရှင်းတွဲနေထိုင်ဖို့ပေါ့နော်ဘာလဲပြောချင်သေးလဲဗျကိုကျော်မင်းကြီးအတန်းလေးလည်းကြားပြသည်ပြီးတော့ကျွန်တော်ဒီဘာသာပေါင်းဆိုတော်ဒီမတူကြတဲ့အလွာဆုံးပါတော့ဘောကတော့စီတီယံမှာထိုင်ဖို့ဆိုတော့လက်ရှိအချိန်ဒီအပြောင်းအလဲထပ်ပေါင်းတော့တော့ဖက်ရအိုဒီရက်ဘောတော့ရက်ဘက်ကစီဒီလိုပဲဒီမှာဆက်လုပ်ဖို့ကိုယ်ချင်းချင်းပါတယ်ကိုယ်ချင်းချင်းပါတယ်ဒါမျိုးကတော့ကျွန်တော်ကဟိုတော့ဆောက်အဲ့လိုဝိုင်းဝန်းပြီးတော့တုံးစားတဲ့ကွာဒီအဒီချီဘာကြောင့်ဆိုတော့ဒီတစ်ခါတည်းထားမှာဆိုတော့ဒီလိုက်ကျူးဆိုကျေးဇူးတင်ပါတယ်ရှင်။ဒီတော့အားလုံးပါပဲ။ဒီနေ့ဒီကတော့မတော်တာ
လူချင်းချင်းပေါ့အားတက်တာဖြစ်တာဖြစ်တာနော်လူချင်းချင်းပေါ့မှာတောင်းထားတယ်ဆိုကျွန်တော်တို့တော့သူ့အဝဲသူ့အဝဲမအောင်လို့သူ့မှာတော့အဲဒီမှာလည်းလက်ရှိတော့တင်ချေတော့တရားရှင်တွေအဲဒီလူချင်းပေါ့မှာတောင်းထားတယ်ဆိုတော့တော့လက်ရှိမှာလည်းကျွန်တော်တို့ကဖွဲ့တော်များများပါဟုတ်ဟုတ်ကဲ့ပါအခုလိုအင်တာနက်တွေအခက်အခဲတွေဖြစ်နေတဲ့အချိန်ကျွန်တော်တို့အခက်အခဲမျိုးစုံနဲ့ပေါ့နော်ဒီစကိုင်းလေးကိုပူပေါင်းပါဝင်ပေးတဲ့ပသိင်မျိုးသူမျိုးသားတွေအားလုံးကိုကျွန်တော်တို့တို့ပြည့်တို့မြေကိုစားဒုပဲကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်အစီအစဉ်တွေလည်းကျွန်တော်တို့ဆက်လက်ထုတ်လွှင့်မှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့ဒီလိုစကိုင်းလေးကိုဒီမှာပဲရန်နာခွင့်ပြုပါလို့အခုလိုပါဝင်ပေးတဲ့တွေအားလုံးတို့ပဲကျေးဇူးတင်ပါတယ်ခင်ဗျာAri time ပသိမ်မြို့အနီးတစ်ဝိုက်မှာရှိတဲ့မတူကွဲပြားတဲ့ဘာသာတရားတွေနဲ့အတူငြင်းငြမ်းစွာရှင်တန်းနေထိုင်တဲ့အကြောင်းလေးကိုကျွန်တော်တို့တို့ပြည်တို့မြို့အဖွဲ့သားတွေနဲ့ဒေတာသတင်းအေဂျင်စီတို့ပူးပေါင်းရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်တစ်ပတ်မှာလည်းမြန်မာနိုင်ငံနေရာအရက်ဒေတာအသီးသီးမှာရှိတဲ့မတူကွဲပြားတဲ့ဘာသာတရားတွေနဲ့အတူငြင်းငြမ်းစွာရှင်တန်းနေထိုင်တဲ့အကြောင်းလေးကိုလည်းကျွန်တော်ရိုက်ကူးတင်ဆက်ပေးမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြပါအောင်ခင်ဗျာ။ကျွန်တော်ကတော့အစီအစဉ်တင်ဆက်သူအောင်ထုံးမြင့်ပါခင်ဗျာ။